อารมณ์ไม่มีนะครับจนเราดีสตูดิโอเรามาย้ายตาได้ปုံนี่ก็จนทีนี้ရှင်းပြပေးมั้ยအရင်ဦးဆုံးဒီပုံကိုကျွန်တော်ကင်မရာရောမှာအရင်ချိန်ညှိမှာပါเนาะအရင်ဆုံးဒီပုံကိုကျွန်တော်ကြီးလိုက်မယ်ဆိုလို့ရှိရင်ဒီပုံက1 ตองเนาะจนเราเฉิ่งหิมาเนาะอะแล้วจนเราอนิกัสซวยไล่มั้ยดีเมตตาดิอผุยองผิดอย่างมาบ่เนาะอำนาญဆိုလို့ရှိရင်ဒါဆိုလို့ရှိရင်วายองบัดดิเนเน่ไล่နေတယ်အဲဒါကြောင့်ကျွန်တော်ဒီ5 ပြီးရင်ဒီပုံတပုံလုံးရဲ့ exposure ကိုကြည့်မယ်ဆိုလို့ရှိရင်ဒီပုံကဝန်သုံးဘက်ရောက်နေတာပေါ့နော်ဟုတ်ပြီကျွန်တော်5 ပဲလည်းနည်းနည်းလေးပြန်ချိန်ညှိနေတယ်အဲ့ဒါကြောင့်မို့ကျွန်တော်အလွယ်ကူဆုံးနည်းလမ်းကျွန်တော်ဒီ5 ပဲလန်2ပဲတုံးလို့ကျွန်တော်ချိန်ညှိမယ်နော်အဲ့ဒါကြောင့်မို့ကျွန်တော်အနီးကဆွဲလိုက်မယ်ဒီမြတ်တာဒီအဖြူရောင်ဖြစ်ရမှာပေါ့နော်အမှန်ဆိုလို့ရှိရင်ဒါ
two ရဲ့ဒီထမိန်နားမှာတအားကြီးလင်းနေတာပေါ့နော်အဲ့ဒါတော့ကျွန်တော်နောက်ထပ် breast ခုနဲ့ချိန်ညှိမယ်အဲ့ဒါတော့ကျွန်တော်ဒီအပေါင်းလေးကိုနှိပ်လိုက်မယ်နော်အခုကျွန်တော်ယူထားတာကဒီ breast ဒီ breast pad တွေကိုကျွန်တော်ယူထားတာနော်အဲ့ဒါကြောင့်ဒီမှာ breast pad တွေကိုယူထားမှဒီအပေါင်းလေးကပေါ်မှာနော်အဲ့ဒါကျွန်တော်အပေါင်းလေးကျွန်တော်ကလစ်နှိပ်လိုက်မယ်ဒီလင်းလက်နေတဲ့နေရာလေးတွေကိုကျွန်တော်လိုက်ပြီးတော့ဆက်လက်မှတ်လိုက်မယ် okay ကျွန်တော် mat option လေးပါဖွင့်လာလိုက်မယ် okay ပြီးလို့ရှိရင် mat option ကျွန်တော်ဖြောက်လာတော့မှာနော်okay ဒီမှာဆိုခုနကျွန်တော်တို့ skin ကိုချိန်ညှိတာလဲချိန်ညှိချက်တွေပါလာပြီเนาะအဲ့ဒီချိန်ညှိချက်တွေကျွန်တော်မလိုတော့ဘူးအဲ့ဒါကြောင့်ကျွန်တော်ဒီမှာ reset ကိုနှိပ်လိုက်မယ်နောက်ပြီးဒီမှာကျွန်တော် exposure လေးနည်းနည်းလေး short ချမယ်ပြီးရင် highlight ကိုကျွန်တော်နည်းနည်းလေး short ချမယ် okay ပြီးရင်ဒီမှာကျွန်တော် shadow လေးပါနည်းနည်းလေး short ချတင်တယ်เนาะအဲ့ဒါမှာကျွန်တော် shadow လေးနည်းနည်းလေး short ချလိုက်မယ် okay ဒါဆိုရင်ဒါဒီ before ဒါဒီ after ပေါ့เนาะ okay ဒါလောက်အနေထားဆိုကျွန်တော်အဆင်ပြေနေပြီဒါကြောင့်ကျွန်တော် open subject ကျွန်တော်နှိပ်လိုက်မယ်เนาะโอเคဒါဆိုလို့ရှိရင်ကျွန်တော်ကင်မရာရောမှာကျွန်တော်ချိန်ညှိလို့ပြီးလာပြီပေါ့နော်โอเคကျွန်တော်ဒုတိယအဆင့်အနေနဲ့ကျွန်တော်ဒီကျွန်တော်ရိုက်ကွက်ထဲမှာပါဝင်နေတဲ့ဒီဆော့ပေါက်တွေဒါမလိုအပ်တဲ့အစိပ်ပိုင်းလေးတို့ကျွန်တော်အရင်ရှင်းထုတ်မှာပေါ့နော်ဟုတ်ပြီရှင်းထုတ်မှာဖြစ်တဲ့အတွက်ဒီလေယာကိုကျွန်တော် control J ကျွန်တော်လေယာပွာထားလိုက်မယ်နော်โอเคပြီးလို့ရှိရင်ဒါဒီ smart object ဖြစ်နေเนาะကျွန်တော် smart object ကနေကျွန်တော်ပယ်ဖြတ်လိုက်တော့မယ် right click ကျွန်တော်နှိပ်မယ်ပြီးရင်ဒီမှာကျွန်တော် raster right layer ဆိုတော့ကျွန်တော် click နှိပ်လိုက်မယ်ဒါဆို smart object မဟုတ်တော့ဘူးပေါ့เนาะ okay ပြီးလို့ရှိရင်ကျွန်တော်ဒီပုံကိုကျွန်တော် control t transform လောက်မယ်ကျွန်တော်နည်းနည်းလေးတော့တေးခြင်းနဲ့ဒီအောက်ပိုင်း space လေးကိုကျွန်တော်နည်းနည်းလေးပို့လို့ခြင်းတာပေါ့เนาะ okay ဒီနေထားတော့ကျွန်တော်ကြာပြီတပြေးကျွန်တော် under ခောက်လိုက်မယ်เนาะအဲပြီးလို့ရှိရင်ဒီအောက်ကအလှော်ကျွန်မျက်စိတစ်ချက်မှိတ်ပြတာပြီးမယ်okay ဒါဆိုကျွန်တော်ဒီအမိုက်လေးတွေကျွန်တော်ရှင်းရမှာပေါ့နော်ဒီ soft box လေးတွေကျွန်တော်ရှင်းမယ်အဲ့တော့ကျွန်တော် pan 2ကိုယူမယ် okay pan 2မှာကျွန်တော်ရွေးချယ်ထားရမှာဒီ pad ဖြစ်နေရမှာနော်ဒီ pad line ဖြစ်နေရမှာ okay ဒီအနေထားမှာကျွန်တော်ဒီဓာတ်လေးကိုကျွန်တော်ပြန်ပြီးတော့ဖြည့်ရမှာနော် refill ပြန်ဖြည့်ရမှာနော်ဒီမှာဒီဟို space မရှိတော့ဘူးပေါ့နော်အဲ့နေရာလေးတွေကျွန်တော် refill ဖြည့်ရမှာပေါ့နော်အဲ့တော့ကျွန်တော်ဒီမှာပို့ယူထားမယ်အနာဇွန်လေးတွေကိုအဲ့မှာကျွန်တော် pan နဲ့ဖြတ်တဲ့အခါမှာကျွန်တော်တို့ quality ဖြတ်လို့မရအောင်ဒီလိုမျိုးဒီအစွန်းထွက်လေးတွေကျွန်တော်ပို့ပြီးတော့မှတ်သားပေးရမှာပေါ့နော် okay ဒီမှာဆိုလည်းအဲ့လိုပဲသူ့ကိုခြုံငုံပြီးအောင်ကျွန်တော်တို့ဆက်လက်မှတ်သားပေးရမှာပေါ့နော် okay ပြီးလို့ရှိရင်ကျွန်တော် control enter နှိပ်လိုက်မယ်ဒါဆို pad line ကနေပြီးတော့ selection ဖြစ်သွားမှာပေါ့เนาะအခု selection မှတ်ထားတာဒီအတွင်းဘိုင်းကိုမှတ်ထားတာเนาะကျွန်တော်တို့လိုချင်တာကအပြင်ဘိုင်းကိုကျွန်တော်တို့ဖြတ်ချင်တာကျွန်တော်တို့အလုပ်လုပ်ချင်တာကအပြင်ဘိုင်းအတွက်ကျွန်တော်လုပ်ချင်တာเนาะအခုက selection ဒီအတွင်းဘိုင်းကိုမှတ်ထားတာ ਈ အဲ့ဒါကြောင့်မို့ကျွန်တော် select တယ်သွားမယ်ပြီးရင် invert ကျွန်တော်နှိပ်လိုက်မယ်ဒါဆို selection ကအတွင်းဘိုင်းမဟုတ်တော့ဘဲနဲ့ဒီအပြင် area တွေကို select မှတ်ပေးလိုက်မှာပေါ့เนาะပြီးတော့မှကျွန်တော် edit တယ်သွားမယ်ဒီမှာ content aware fill ကိုကျွန်တော်နှိပ်လိုက်မယ်okay ဒါဆိုလို့ရှိရင်ဒီနေသားလေးခုနဆော့ပေါက်လေးမရှိတော့ဘူးเนาะဒီနေသားမှာကျွန်တော် okay ကိုကျွန်တော် click လိုက်မယ်ဒါဆိုသူဒီ new layer နဲ့ပေါ်လာမှာเนาะကျွန်တော်တို့ဒီ content aware fill မှာကျွန်တော်တို့က new layer ပေးတိုင်းသူက new layer နဲ့ပေါ်လာမှာเนาะဟုတ်ပြီကျွန်တော်ပြန်ပြီးတော့လုပ်ပြပေးမှာเนาะ control z control okay ကျွန်တော်ခုနအနေထားပြန်ပြပေးမှာเนาะ edit ဒီမှာ content aware fill ဒီမှာကျွန်တော်တို့ outputnew layer အနေနဲ့ကျွန်တော်ခေါ်တာเนาะအဲ့ဒါကြောင့်မို့ကျွန်တော်တို့က okay နှိပ်လိုက်တာနဲ့ तू က new layer အနေနဲ့ထွက်သွားမှာเนาะကျွန်တော် new layer နဲ့မလိုချင်ဘူးဆိုလို့ရှိရင်ဒီမှာကျွန်တော် current layer ဆိုတော့ပေးထားလို့ရတယ်ဒါမှမဟုတ်ကျွန်တော် new layer နဲ့ပဲတုံးလိုက်တော့မှာเนาะဘာလို့လဲဆိုတော့ကျွန်တော် action ထဲမှာကျွန်တော် new layer နဲ့ထည့်ထားလို့เนาะဟုတ်ပြီကျွန်တော် new layer ပဲထားထားတော့မယ် okay okay ပြီးရင်ဒါ control d ကျွန်တော် selection ဖြောက်လိုက်မယ်ပြီးရင်ဒီနှစ်လောက်ကိုကျွန်တော်ရွေးပြီးတော့ control e ကျွန်တော်ပေါင်းလိုက်မယ်เนาะokay ပြီးလို့ရှိရင်ကျွန်တော် pad 2လေးယူမယ် pad 2လေးနဲ့ကျွန်တော်ဒီ background မှာရှိနေတဲ့အညစ်အကြေးလေးတွေကိုကျွန်တော်နည်းနည်း like ဖြတ်လိုက်မှာနော်ဒီ pad 2ရဲ့ setting ကိုတော့ကျွန်တော် default ပဲထားထားတယ်နော်ဘာမှမပြောင်းတော့ဘူးဒီနေထားမှာကျွန်တော်တိုက်အများများဆက်စားကြီးဖြတ်ဖို့မလိုဘူးတော်ရုံတိုင်ရုံတော့ကျွန်တော်ဖြတ်လိုက်ရင်တော့ရပြီနော်ဒီကတိမျိုးကြီးမားနေတဲ့အညစ်အကြေးလေးတွေကိုကျွန်တော်လိုက်ရှင်းပေးလိုက်ရပြီပေါ့နော် okay ဒါဆိုရင်ကျွန်တော် background ကို
background ma pawin ne na di so bao de anyi aji de wo chano tan shin mi ba bi tatya sin ne ne chano di liquefy lou ma ba na a jaw chano di paw wo phe da chano liquefy ma lou kin di paw wo chano smart object de che pyan lou da ma convert to smart object chano nen nen ba ba lwe chaw da shi lo shin yin chano pyan ne bi lo pyin sin lo ya da ba na smart object phit da twa okay chano phe da le twa ma pi yin chano liquefy yue lai ma ဟုတ်ပြီဒီနေသားမှာ liquify ကိုကျွန်တော်ဒီနှာတန်လေးတွေကိုနည်းနည်းလိုက်ပြီးတော့ adjust ပြန်လုပ်ပါမယ်နော်ဒီ liquify လောက်တဲ့အခါမှာကျွန်တော်အများကြီးလောက်ဖို့မလိုဘူးကျွန်တော်တုံယုံတန်ယုံလိုအပ်တဲ့နေရာတွေလောက်မှာကျွန်တော်နည်းအချင်းတော့လုပ်ရရပြီပေါ့နော်ကျွန်တော်ဒီမှာကျွန်တော် liquify ရဲ့ brush setting ကိုကျွန်တော်ဘယ်လောက်ထားရလဲဆိုတော့ကျွန်တော်အာဒီ density ကို47ထားထားတယ် pressure ကိုကျွန်တော်27ထားထားတာပေါ့နော် okay pressure ဆိုတော့ဘာလဲဆိုတော့ကျွန်တော် pressure အကုန်တင်ပြီးတော့ကျွန်တော်စမ်းပြမယ် pressure ကကျွန်တော်တို့တင်တဲ့နေရာတွေကိုကျွန်တော်ဒီ pressure မင်းများနဲ့သွားတာပေါ့နော်โอเคကျွန်တော်တကယ်လို့ကျွန်တော် pressure နည်းနည်းလေးနဲ့ပဲကျွန်တော်ဆမ်းမယ်ဆိုရင်သူကရွှေ့ရှာမှုကြီးနည်းတာပေါ့နော်โอเคအဲကြောင့်ကျွန်တော် pressure ကိုဒီ15 20အလောက်ပဲတောင်းပါပေါ့နော်ကျွန်တော်20လောက်ထားလိုက်မယ်ပြီးရင် density ဆိုတာကျွန်တော်တို့ bread ရဲ့ size ကိုပြောတာနော်အခုဆို density 47ဆိုတာဒီ bread ရဲ့အလယ်ပိုင်းလောက်မှာပါသူက spool လောက်တာနော်ဒီ bread ရဲ့ထိပ်ပိုင်းလေးဆိုရင်သူက spool မလောက်ဘူးအကယ်လို့ density အကုန်လုံးဆိုလို့ရှိရင်ဒီ brush ရဲ့ထိပ်ပိုင်းလေးတွေလည်းသူအလုပ်လုပ်ပါမှာပေါ့နော် okay density ရအဲ့ဒီတဘောပေါ့နော်ကျွန်တော် brush ရဲ့အလယ်နာလောက်ကနေပြီးတော့စပြီးတော့အလုပ်လုပ်ကြည့်နေတာဖြစ်တဲ့အတွက်ကျွန်တော် 45 အလောက်လောက်ထားလိုက်မယ်နော် okay ပြီးရင်ကျွန်တော်ဒီနားမှာနည်းနည်းလေး menu လေးနည်းနည်းလိုက်ပေါ်လိုက်မယ် okay ပြီးလို့ရှိရင်ကျွန်တော် fade 2ကျွန်တော်ယူလိုက်မယ် fade 2ယူလို့ရှိရင်ဒီမှာဒါဒီဒီမျက်နှာရဲ့ B line ပေါ့နော်ဒါဆိုရှင်ဒါဒီ PU line ပေါ့နော်ဒါဆိုလို့ရှင် Maze line တို့ပေါ့နော်ကျွန်တော်ဟုတ်ပြီကျွန်တော်သူ့ရဲ့ဒီမျက်နှာကို B နာလေးနည်းနည်းလေးပြန်ပြီးတော့ကျင်းလိုက်မယ်ပြီးရင်ဒီ Maze ကိုနည်းနည်းလေးပြန်ပြီးတော့ reshape တွေပေါ့နော် okay နည်းနည်းလေးတင်လိုက်မယ် okay let new point 2သွားမယ်ကျွန်တော်ဒီနေသားမှာနှာခေါင်းလေးနည်းနည်းလေးတော့ adjust လုပ်ခြင်းတယ် okay ဒီမှာ before after ကျွန်တော်ပြန်ကြည့်ကြည့်မယ် before ဒါဒီ after ပေါ့နော် okay ပြီးလို့ရှင်ကျွန်တော်okay သူရဲ့ဒီခါးနေရာလေးတွေနည်းနည်းလေးတော့ပြန်ပြီးတော့တင်ခြင်းနဲ့ okay ပြီးလို့ရှိရင်ဒီမှာကျွန်တော်တို့နည်းနည်းလေးပေါ်လာမယ်ပြီးရင်ဒီမှာဟိုဒါတအားကြီးခြုံထွက်တယ်နော်ဒီမှာသူရဲ့ဒီပိတ်စလေးကတအားကြီးခြုံထွက်တဲ့ဒီကောင်လေးကိုကျွန်တော်တင်လိုက်တော့မယ်ဒါကအမဲပဲဆိုတော့ကိစ္စမရှိဘူးနော်ကျွန်တော်တင်နိုင်လို့ရတယ် okay ဒါဆိုရင်တော်တော်လေးအဆင်ပြေတဲ့နေသားရပြီပေါ့နော်ကျွန်တော် preview ဖြောက်ကြည့်မယ် okay ဒီနေသားလို့ဆိုကျွန်တော်အဆင်ပြေပြီနောက်တစ်ခုကကျွန်တော်ဒီ liquify နဲ့ရောက်တော့မှကျွန်တော်တစ်ခုဒီမှာတစ်ခါတည်းပြတာပြီမယ်နော်ဒီမှာကျွန်တော် freeze mask ဆိုတာကကျွန်တော်တို့ခုနကကျွန်တော်တို့ခါယူဒီခါအောက်ကျွန်တော်နည်းနည်းလေးတိမ့်မယ်ဗျာအမျိုးတိမ့်တဲ့အခါမှာဒီလက်ကိုမထိကျင်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီfreeze mask 2ကိုကျွန်တော်တို့ယူပြီးတော့ကျွန်တော်တို့မပြောင်းလဲခြင်းတဲ့ area တွေကိုဒီမှာတတ်မှတ်တာပြရမှာပေါ့နော်ဒါဆိုဒီ area တွေမပြောင်းလဲယူပေါ့နော် okay ကျွန်တော်ဒီခုနကလက်ညှိုးပုံတူလေးကျွန်တော်ယူလိုက်မယ်ပြီးရင်ကျွန်တော်ဒီမှာဆွဲကြည့်မယ်ကျွန်တော်တို့ဒီမှာခုနက freeze 2နဲ့ကျွန်တော်တို့တတ်တာတဲ့နေရာတွေမပြောင်းလဲတော့ပေါ့နော် okay ဒီပုံမှာတော့မလိုအပ်လို့ကျွန်တော်မထည့်တာတာပေါ့နော် okay ဒီနေသားဆိုအဆင်ပြေပြီကျွန်တော် okay ကိုနှိပ်လိုက်တော့မယ် okay ကျွန်တော်နောက်တစ်ဆင့်အနေနဲ့ကျွန်တော် watch channel တွေဖြောင်းမယ်အဲဒါကြောင့်မို့ကျွန်တော်ဒီremove any ဆိုတော့အရှင်လေးကျွန်တော် click လိုက်မယ် okay ဒီမှာဒါ message box လေးကြာလာမယ်ဒီ watch chat area တွေမှတ်ပြီပေါ့နော် stop ကျွန်တော်နှိပ်လိုက်တော့မယ okay ပြီးလို့ရှင်ခုနအရှင်လေးကိုကျွန်တော်တစ်ချက်ပြန် click လိုက်မယ် okay ဒါဆို watch chain ပြောတဲ့ကိစ္စပြီးပြီပေါ့နော် okay ကျွန်တော် not a scene အနေနဲ့ကျွန်တော်ဒီ frequency separation quit ဆိုတာကျွန်တော်ယူလိုက်မယ် okay
okay ဒီအနေထားမှာကျွန်တော်တက်ချာကိုဒီမျိုးဒါအပြည့်ပုံဖြစ်တဲ့အတွက်ကျွန်တော်တက်ချာကိုအတတ်နိုင်ဆုံးကျွန်တော်အများများဆက်စားထုတ်တာလဲเนาะဟိုဘာလို့လဲဆိုတော့ကျွန်တော်တက်ချာတအားနေပါလို့ရှိရင်ဒီမှာကျွန်တော်ဘလာရတာနေတယ်ဆိုလို့ရှိရင်တက်ချာထွက်တာနေသွားမှာပေါ့เนาะအမျိုးတက်ချာတအားနေသွားမယ်ဆိုလို့ရှိရင်ကျွန်တော်ပုံကတအားကြီးစမှုသွားမယ်ဒီပုံကအပြည့်ပုံဖြစ်တဲ့အတွက်ဒီတေးနေတယ်เนาะအဲ့ဒါကြောင့်ကျွန်တော်ဒီတေးပို့ယူมาရမယ်အဲ့ဒါကြောင့်ကျွန်တော်ဒီမှာဘလာတဲ့ခါမှာကျွန်တော်နည်းနည်းလေးပို့ပြီးတော့ဝါရတာပေါ့เนาะဒီတေးတွေပျောက်ဆုံးတဲ့အထိလုံးဝပျောက်တော့တဲ့အထိကိုကျွန်တော်ဝါရတာလေအဲ့တော့ဒီပုံမှာဆိုလို့ရှိရင်ကျွန်တော်ဒီ color transition လေးကိုပဲကျွန်တော်ကြည့်တယ်ဒီနားမှာဆို color transition မလှတယ်ဘောနော်ဒါမှမဟုတ်တက်ချာလေးလုံးဝပျောက်ဆုံးနေပြီ color transition တော့မလှတယ်ဘောနော်ဟုတ်ပြီဒီနေထားတော့ဆိုရင်အဆင်ပြေပြီဘောနော် okay အဲ့ဒီ 3.7 ဘောနော် okay ကျွန်တော်နှိုက်လိုက်တော့မယ် portrait ဘောက်ကြားလာမယ်ဒီနေထားမှာကျွန်တော် skin ကိုကျွန်တော် portrait ဘောက်ကနေပြီးကျွန်တော်ရွေးပေးလိုက်မှာဘောနော် okayဒီနေရာမှာကျွန်တော်တိုက်မြင်များဆဆတော့လုပ်ဖို့မလို့ဒီ color transition မလှတဲ့နေရာလေးတွေကိုကျွန်တော်ပြန်ယူပြီးတော့လုပ်ပြရမှာနော်ဒီမှာကြည့်မယ်ဆိုလို့ရှိရင်ဒီနာလေးကဟို color transition နဲ့မလှနေဘူးအဲ့တော့ကျွန်တော်ဒီနာလေးကိုကျွန်တော်နည်းနည်းတန့်ရှင်းလေးလုပ်မယ်ဒီကျွန်တော်ဒီ line နေရာတော့ကျွန်တော်မပို့နော်ဒီ line နေရာကျွန်တော် brush နဲ့ဆွဲလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ပုံမှာ light တွေအားနေသွားလိုက်မယ်နော်အဲ့ကြောင့် line နေရာတော့ကျွန်တော်မပို့တော့ဘူး line နေရာကသူတွေချောမွနေပြီဒါပဲပို့ဖို့လည်းမလိုဘူးနော် okayဒီနှားတဲ့နေရာလေးတွေ color transition ဖြစ်တဲ့နေရာလေးတွေပေါ့နော် color transition ဖြစ်လဲဆိုတာဒီမျိုးဒီအလင်းနဲ့အဲဒီ highlight နဲ့ shadow တွေဂျာဂျာနေရာလေးတွေပေါ့နော် highlight နဲ့ shadow ဂျာနေရာလေးတွေကိုကျွန်တော်နည်းနည်းလိုက်ပြီးတော့တန့်ရှင်းရေးလုပ်ပေးမယ် okay ဒီနှစ်ပူးနေရာမှာဆိုတော့တအားကြီး color transition မလှနေဘူးဒီနားလေးကျွန်တော်ပို့ပြီးတော့ပုတ်ပေးလိုက်မယ်okay သူရဲ့ဒီ led နေရာလေးဆိုကျွန်တော်နည်းနည်းလိုက်ပြီးတော့ဒီ density လေး short ပြီးတဲ့ဘောပေါ့နော်ဒါဆိုရှင်ရင်ခုနမျိုးတင်းတင်းရင်ရင်မဟုတ်တော့သူဒီ source ဖြစ်လာမှာပေါ့နော် okay ကျွန်တော်နောက်တစ်ဆင့်အနေနဲ့ကျွန်တော် mirror brand နဲ့ကျွန်တော် lu add နေရာလေးကျွန်တော်နည်းနည်းလိုက်ညှိမယ်အဲဒီမှာဆိုနှာခေါင်းနေရာဆိုရင်တိုက်ပြီးတော့အမ်မပြည့်ပြည့်နေဘူးပေါ့နော်အဲနည်းဖျောက်ဖျောက်စင်းစင်းလေးဖြစ်တော့ကျွန်တော် mirror brush နဲ့ကျွန်တော်နည်းနည်းလေး light ထိန်လိုက်ပါပေါ့နော်အဲကြောင့်ကျွန်တော် edit mirror brush ဆိုတဲ့ action ကိုကျွန်တော် click လိုက်မယ်အဲဒီ edit mirror brush ဆိုတဲ့ action ကဒီ frequency separation ကိုွက်မှာမှာအလုပ်လုပ်ပါနော်အဲဒီတခြားဒီ frequency separation 8 pin တော့အလုပ်လုပ်မှာမဟုတ်ဘူးဒီ frequency separation ကိုွက်နေမှာအလုပ်လုပ်မှာအဲကြောင့်ကျွန်တော်ဒီမှာ edit mirror brush ကိုကျွန်တော် click လိုက်မယ်ဒါဆိုရင် mirror brush ရွေးပြီးသားပဲနော်ကျွန်တော်တန်ပြီးတော့ကျွန်တော် light ပြီးတော့ချိန်ညှိပေးရုံပဲဒီမှာဒီ line နေဒီလိုမျိုးသွားနေတာเนาะပုံရိပ်ကအဲ့ဒါကြောင့်ကျွန်တော်ဒီ mirror brush နဲ့ဆွဲတဲ့အခါလဲကျွန်တော်သူ့ line အတိုင်းလေးပဲသွားတင်တာပေါ့เนาะ okay ဒီက line လေးကိုကျွန်တော်အပေါ်နည်းနည်း copy ကူးထည့်မယ် okay ပြီးရင်ဒီနောက်မှာကျွန်တော် color လေးနည်းနည်းလေးပြန်ချိန်ညှိမယ်တူနေရာတိုင်းကိုလိုက်ပြီးတော့ဆွဲစရာမလိုလိုအပ်တဲ့နေရာလောက်ပဲလိုက်ပြီးတော့ပုတ်ပေးလိုက်ပါเนาะဘာလို့လဲဆိုတော့ဒါကအပြည့်ပုံဖြစ်နေတဲ့အတွက်ကျွန်တော်တို့တပြင်လုံးကိုလိုက်ပြီးတော့ချိန်ညှိလိုက်မယ်ဆိုရင်ဟိုတအားကြီးထိတော့မှာเนาะပုံရိပ်ကိုမဒီနားမှာ light နည်းနည်းလိုအပ်နေတယ်အဲအကြောင်းကျွန်တော်ဒီမှာ light ရှိတဲ့ area လေးကိုကျွန်တော်နည်းနည်းလေးဆွဲတိမ်မှာเนาะ okay okay နှစ်ဖူးမှဆိုလို့ရှိရင်ဒီမှာဆိုအဲနည်းနည်းလေးထစ်နေတော့မှာเนาะ okay ဒီနားလေးနည်းနည်းလေးစမှုပြောင်းအောင်လုပ်ပြီးလိုက်မှာ okay ဒါဆိုရင်ဒါလေး before ဒါလေး after ပါเนาะဒီလောက်လောက်အနေထားဆိုဒီဒီ skin ရဲ့ဒီတက်ချာလေးလည်းမပြောက်စုံရှမ်းနဲ့လည်းမပြောက်စုံဘောเนาะကျွန်တော်ကဘလားကိုနည်းနည်းလေးပဲထုတ်လိုက်မယ်ဆိုလို့ရှိရင်တက်ချာတွေကနည်းနည်းလေးပဲထွက်သွားမှာเนาะအဲ့ဒါကြောင့်မို့ကျွန်တော်ကဒီမှာတက်ချာကိုများများလုပ်ခြင်းနဲ့အတွက်ကျွန်တော်ဘလားတော့ကျွန်တော်နည်းနည်းပို့ပြီးတော့ဘလားထားတဲ့ဘောပေါ့เนาะ okay ဒါဆိုရင်ကျွန်တော်ဒါ frequency separation ကဏ္ဍပြီးပြီးပေါ့เนาะနောက်တစ်ခုကျွန်တော် dodge and ban နည်းနည်းလေးထည့်မယ်အဲ့တော့ကျွန်တော်ဒီက dodge and ban ကိုကျွန်တော် click လိုက်မယ် okayokay dodge and ban မှာဆိုရင်ဒီနှာခေါင်းနေရာလေးကတအားကြီး shadow light နေတယ်เนาะအဲကြောင့်ကျွန်တော်ဒီနာလေးဒီအဖြူရောင်လေးနဲ့ကျွန်တော်နည်းနည်းလေးပြန်ပြီးတော့ဖြည့်မယ် okay ဒီနာမှာဆိုလို့ရှိရင်ကျွန်တော် line နေနည်းနည်းလေးထည့်ခြင်းနဲ့ okay ဒီနာမှာဆိုရင်တတိတတကြီးမဲနေတယ်เนาะဒီနာလေးကျွန်တော်နည်းနည်းလေးပြန်ညှိပြလိုက်မယ်ဒီတော့ before ဒါလေး after ခုနတော့ဒီနာမှာအမဲရောင်အစင်းလေးတစ်ခုရှိနေတယ်เนาะ okayokay ပြီးလို့ရှိရင်ကျွန်တော်ဒီဘက်ခြံကို shadow လေးနည်းနည်းပြန်လိုက်မယ်
ဒီမှာဆိုရင်ဒီလောက်လောက်အနေထားမှောင်နေတယ်ကျွန်တော်တို့ဒီအောက်ပိုင်းကိုလည်းအဲ့ဒီလောက်အနေထားမှောင်မိရမှာပေါ့နော်โอเคကျွန်တော်မှောင်လိုက်မယ်ဒီဘက်ခြမ်းနေဒီနားကတော့ကျွန်တော်တို့ပြန်ပြီးတော့ဆွဲဖို့မလိုဘူးနော်ဒီနားမှာမှောင်နေပြီးသားပဲဆိုတော့ကျွန်တော်တို့ထပ်ဆွဲလိုက်မယ်ဆိုရင်ဒီနေရာကပို့ပြီးတော့မှောင်သွားမှာပေါ့နော်အဲ့ကြောင့်ကျွန်တော်ဒီလိုအပ်တဲ့နေရာလေးတွေကိုပဲကျွန်တော်လိုက်မှောင်မယ်โอเคဒါနေ before ဒါနေ after ပေါ့နော်โอเคဒီနှစ်ဖူးနေရာဆိုလို့ရှိရင်လည်းဒီလိုပဲဒီနာက share လို့ကြားရမယ့်နေရာမှာအဖြူရောင်တစ်ခွက်လေးဝင်နေတယ်အဲ့ဒီနေရာလေးကိုကျွန်တော်အမဲလေးနဲ့ကျွန်တော်နည်းနည်းလိုက်ပြီးတော့ပြန်ပြီးတော့ချိန်ညှိလိုက်မယ်โอเคဒါ before ခုနဆိုဒီမှာအဖြူရောင်အခွက်လေးရှိနေတယ်နော်ဒါနေ after ပေါ့နော်โอเคပြီးရင်ကျွန်တော်အဖြူရောင် brush လေးယူမယ်ကျွန်တော်အပေါ်က torch and pan 2ကိုကျွန်တော်ယူလိုက်မယ်ဒါကကျွန်တော်ကုနာဒေါရှန်ဘန်1ဆိုတာကျွန်တော်လိုအပ်တဲ့နေရာလေးတွေကိုလိုက်ပြီးတော့ညှိတာပေါ့နော်ဒီဒေါရှန်ဘန်2မှာမှကျွန်တော်တပုံလုံးရဲ့ overall ကိုကျွန်တော်လိုက်ညှိမှာဒီနားမှာအလင်းရှိတယ်ဟုတ်ပြီဒီနားကနည်းနည်းလေးပို့ပြီးတော့လင်းရမယ် okay okay ကုနာဒီနားမှာနည်းနည်းလေးမှောင်နေတဲ့နေရာကိုကျွန်တော်နည်းနည်းလေးပြန်ပြီးတော့ adjust လုပ်လိုက်မယ် okay ဒါဆိုရင် before ဒါလေး after ပေါ့နော်ဒီလောက်လောက်အနေထားဆိုအဆင်ပြေပြီဒါဒီ before ဒါဒီ after ပေါ့နော် okay နောက်တစ်ခုအနေနဲ့ကျွန်တော်ဒီသူ့ရဲ့ skin color လေးကိုကျွန်တော်နည်းနည်းပြန်ပြီးတော့ချိန်ညှိမယ်အဲ့ဒါကြောင့်မို့ကျွန်တော်ဒီကနေပြီးတော့ skin tone color ဆိုတဲ့ action ကိုကျွန်တော်သုံးလိုက်မယ်ဒီမှာ skin tone color ကျွန်တော်နှိပ်လိုက်မယ် okay ဒါဆိုရင်ဒီမှာ skin tone color ဆိုပြီးတော့ဒီ black man နဲ့ layer တစ်ခုရောက်လာပြီနော် group တစ်ခုရောက်လာပြီအဲ့ဒီ group မှာကျွန်တော်ဒီ white brand နဲ့ကျွန်တော်လိုက်ပြီးတော့ skin နေရာလေးတွေကိုလိုက်ပြီးတော့ရွေးထုတ်ပြီးလိုက်မယ်နော်ကျွန်တော်ဒီ skin tone color action ကိုကျွန်တော်တုံးမယ်ဆိုရင်ကျွန်တော် skin area တွေကိုပဲကျွန်တော်ရွေးထုတ်တယ်ဒီမျက်လုံးတို့မျက်ခုံတို့ဒီနှာခမ်းတို့အဲ့ဒီနေရာတွေတော့မထည့်ပါဘူးเนาะဒီ skin နေရာတွေအကုန်လုံးကျွန်တော် brush နဲ့လိုက်ပြီးတော့မှတ်ပေးတာပေါ့နော okay ကျွန်တော်ဘယ်နေရာလေးတွေကို brush မှတ်ဖို့ကြံနေလဲဆိုတော့ကျွန်တော်ကြည့်ချင်တဲ့အတွက်ကျွန်တော် keyboard ကနေ order shift ကိုကျွန်တော်ဖိထားပြီးတော့ဒီ layer map ကိုကျွန်တော်တစ်ချက် click လိုက်မယ်ဒါဆိုလို့ရှိရင်ဒီနားမှာကျွန်တော်နည်းနည်းလေးဖြည့်ဖို့ကြံခဲ့တယ်ပေါ့လို့ပေါ့နော် okay ဒီလောက်လောက်ဆိုရင်ဒီမှာလက်နေရာမှာနေကြံမယ် okay ဒီလောက်လောက်ဆိုရင်တော့အဆင်ပြေပါပြီနော်အဲ့ဒါဆိုရင်ကျွန်တော်ဒီgroup terminate ကျွန်တော် check click လိုက်မယ်ပြီးရင် opacity ကိုကျွန်တော်နည်းနည်းလေး light show လာမယ်နော် okay ဒါလောက်အနေထားဆိုရင်အဆင်ပြေမှာပါနော်ခုနကဆိုတအားကြီးများနေတယ်အဲ့တော့ကျွန်တော် opacity ကို58လောက်ကျွန်တော် show ချလိုက်တယ်နော် okay နည်းနည်းတော့ထပ် show ခြင်းနေတယ်ကျွန်တော်45လောက်ထားလိုက်မယ် okay ဒါလောက်အဆင်ပြေပါတယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ frequency separation နဲ့ပြီးပြီ dot shampoo နဲ့ပြီးပြီဒီမှာ skin tone color လည်းပြီးသွားပြီပေါ့နော်ကျွန်တော်တို့ဒီ eye မှာထည့်ခြင်းလို့ဆိုလို့ရှိရင် intas ကိုထပ်ထည့်ပေါ့နော် okay ထည့်ပြလိုက်တော့ပေါ့နော် intas ပေါ့ okay ဒီမှာ face eye five area ကျွန်တော် store နှိပ်လိုက်မယ်ဒီ five area တွေကိုကျွန်တော် select မှတ်ပေးလိုက်မယ်ဒီမှာဒီကျလာတဲ့ brush နဲ့ပဲပို့မှာနော်နောက်တစ်ချက်ကျွန်တော် intas ကိုတစ်ချက် click မယ်ဒါက face eye 5 brightness area ပေါ့နော်โอเคကျွန်တော် store နှိပ်လိုက်မယ်ခုနကျွန်တော်တို့အဖြူရောင်ဖြည့်ထားတဲ့နေရာလေးတွေကို brightness တွေနည်းနည်းလေးပြန်ပြီးတော့ထည့်မယ် okay ပြီးရင်ဒီ action ကိုတစ်ချက်ပြန် click အောင်မယ် identity ပေါ့နော် okay ကျွန်တော် store နှိပ်လိုက်မယ်ဒီမှာ identity ကိုတော့ကျွန်တော်ဒီ iron နဲ့အရွယ်တူလေးကျွန်တော်ချိန်ပြီးတော့ကျွန်တော်တစ်ချက် click လိုက်မယ်ပြီးရင်ဒီဘက်ခြမ်းမှာလည်းကျွန်တော်တစ်ချက် click မယ်okay ဒါ free iris light ပေါ့နော် okay ကျွန်တော် store နှိပ်လိုက်မယ်ဒီ iris light လေးတခုကျွန်တော်ထည့်ပေးလိုက်မယ်ဒီမှာတစ်ချက်ထည့်မယ်ဒီမှာ iris free iris area ပေါ့နော် okay store ကျွန်တော် iris area ကိုကျွန်တော် select မှတ်ပေးရမယ် okay ပြီးကျွန်တော် action နေနေတော့မှာနော်ကျွန်တော်တစ်ချက်ပြန် click လို့ရတယ်okay ဒါဆိုလို့ရှိရင်ဒီနေထားမှာကျွန်တော်တို့ဒီ iron action ကိုတောင်းမဲ့ဆိုလို့ရှိရင်ကျွန်တော်တို့ history လည်းဝင်တင်ရနော်တကယ်လို့ history ကကိုယ်မှမပေါ်နေဘူးဆိုလို့ရှိရင် window ထဲမှာ
ဒီမှာ history ဆိုလို့ရှိတာပေါ့နော်ဒီကောင်လေးတစ်ချက်ကလစ်လိုက်မယ်ဆိုရင်ဒီဘောက်လေးကြာလာမယ်ဒီထဲမှာ iRed 5 iRed 4 iRed 3 iRed 2 iRed 1ဆိုပြီးတော့ရှိတာပေါ့နော်ကိုပုံနဲ့ live ဖတ်မဲ့ iRed ကိုကိုယူချက်ပြီးလိုက်ပေါ့နော် okay ဒီနေ့တော့ကျွန်တော် iRed 5ကိုပဲကျွန်တော်ယူချက်လိုက်တော့မယ်ပြီးရင်ကျွန်တော် action box ပြန်သွားမယ်ဒီမှာ iRed ဆိုတဲ့ group ကျွန်တော်ပြန်တင်လိုက်တော့ပေါ့နော်ဟုတ်ပြီဒီဒါဒီ iRed group ပေါ့နော်ဒါ iRed ဆိုတော့ကျွန်တော်မျက်စိလေးမှိတ်ကြည့်မယ်ဒါဆို iRed နေရာနော် okay အောက်ကတစ်ခုက5နေရာเนาะ i5 area เนาะဒီမြတ်သားအဖြူရောင်နေနေရာเนาะကိုကအဲ့ဒီနေရာလေးရဲ့ဒီ density ကို short ချခြင်းလေဆိုလို့ရှိရင်ဒီမှာဒီတော့ i5 area ကိုကျွန်တော်ယူရမယ်ပြီးရင် opacity ကိုကျွန်တော်နည်းနည်းလေး short ချမယ် okay area မှာလည်းအဲ့လိုပဲ area မှာဒီမှာကျွန်တော်ထည့်ထားတဲ့ဒီ area light လေးอ่ะတအားကြီးပြင်းထန်နေတယ်အဲ့ဒါကြောင့်ဒီ area ဆိုတဲ့ fruit တော့ကျွန်တော်ဖွင့်ချလိုက်မယ်ဒီထဲမှာမှာကျွန်တော် area lightiron light copy ဆိုတဲ့တလှောက်ကျွန်တော်ပိတ်တာလိုက်တော့မှာနော်ဒါက iron light ကိုကျွန်တော်ထည့်တာနှစ်ဆင့်ထည့်တာပါနော်ဟုတ်ပြီဒီမှာဒီနေသားမှာနှစ်ဆင့်မလို့တစ်ဆင့်လောက်ဆိုအဆင်ပြေတယ်အဲ့ဒါကြောင့်ကျွန်တော်ဒီ iron light ကိုကျွန်တော်ဖြုတ်လိုက်မှာနော် okay ကိုပုံမှာအဆင်ပြေနော်ဒီမှာဘာမှပြင်မှုမလို့ပေါ့နော်ပြီးရင်ကျွန်တော် opacity ကိုကျွန်တော်နည်းနည်းလေးပြန်ပြီးတော့ short လိုက်မှာ okay ဒါဆိုရင် before ဒါဒီ after ပေါ့နော် okay ကျွန်တော် contrast လေးနည်းနည်းလို့တယ်အဲ့ဒါကြောင့်ကျွန်တော်ဒီမှာ iron contrast 2ဆိုတော့ရှိတယ်ဒီအလွှာလေးကိုကျွန်တော်မျက်စိပြန်ဖွင့်ပေးလိုက်မှာဒါဆိုလို့ရှိရင် i က i rate ကကုနာထက်ပိုပြီးတော့နတ်မှောင်လာမှာပေါ့နော် okay ဒီအနေထားလေးဆိုရင်ဒီ i ကိစ္စပြီးပြီပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ portrait retouch အပိုင်းကိုကျွန်တော်ဒီလောက်လောက်နဲ့ဆိုကျွန်တော်အဆင်ပြေပြီကျွန်တော်ဒီနောက်ခံကိုကျွန်တော်တန့်ရှင်းရေးလုပ်မယ်ပြီးရင်ကျွန်တော်ကြိုက်တဲ့ color လေးတစ်ခုကျွန်တော်ပြောင်းမှာပေါ့နော် okay အဲ့တော့ကျွန်တော် layer အလုံးပေါင်းမီတာတစ်ခုလိုတယ်အဲကြောင့်မို့ကျွန်တော်အပေါ်ဆုံးအလွှာကိုယူရမယ်ပြီးရင် control shift order e ကျွန်တော်နှိပ်လိုက်မယ်နော်ဒါဆိုလို့ရှိရင်အလုံးပေါင်းမိတာအလှော်တစ်ခုရလာမှာပေါ့နော်အဲဒီအလှော်မှာမှကျွန်တော်ဒီ subject ကိုကျွန်တော် cut out လုပ်ရမှာပေါ့နော်အကြောင်းကျွန်တော်ဒီ quick selection do နဲ့ cut out လုပ်မယ်ကျွန်တော် quick selection do ကိုယူမယ်ပြီးရင်ကျွန်တော်ဒီမှာ select subject ကိုကျွန်တော် click လာမယ်နော်ကျွန်တော်ဒီ quick selection do ကိုရွေးချယ်တာပြီးမှပဲဒီ select subject ဆိုတဲ့ icon ပေါ်မှာနော်အဲကြောင်းကျွန်တော် select subject ကိုကျွန်တော်နှိပ်လိုက်မယ်ဒါဆိုရှင်ဒီ subject ကိုတိတိကျကျမှတ်ထားပြီးတာပေါ့နော် okay ကျွန်တော်ပြီးရင်ကျွန်တော် select and match ဆိုလို့ကျွန်တော်ပြန်နှိပ်လိုက်မယ်โอเคကျွန်တော်ဒီအနေထားမှာဒီ2ကိုယူမယ်เนาะဒီအလဲက2ကိုယူမယ်ပြီးလို့ရှိရင်ကျွန်တော်အနာဇွန်လေးတွေအဆင်မပြေတဲ့နေရာပါเนาะဒီမှာဆိုလို့ရှိရင်ဒီမှာအနာဇွန်လေးတိုက်ပြီးတော့အဆင်မပြေနေဘူးအနေရာလေးတွေကိုလိုက်ပြီးတော့ဒီ brush 2နဲ့ပုံပါเนาะကျွန်တော်ဒီမှာ2ယူမှလို့တော့မရအောင်เนาะဒီ brush 2နဲ့ပုံပါเนาะအလဲက brush 2 okay ဒီနားမှာဆိုနည်းနည်းကြံ့တယ်ဆိုရင်ဒီနားလေးနည်းနည်းလိုက်ဖြေးလိုက်မယ်โอเคဒါဆိုလို့ရှိရင်ဒီနဂတ်နေရာကို तू อ่ะမယွေးချက်တာပြီးဘူးเนาะအဲ့တော့ကျွန်တော်ကဒီနဂတ်နေရာတစ်ခုလုံးကိုကျွန်တော်ဒူးလေးနဲ့ light ပို့လိုက်မယ်နောက်တစ်ခုကျွန်တော် view ပေါ့เนาะဒီ view မှာကျွန်တော် overlay view ကျွန်တော်ယူထားတယ်ဒီလိုမျိုးအပြာရောင်နဲ့မြင်ရဖို့တော့ပြောတာเนาะအဲ့ဒါကိုကျွန်တော်ဒီမှာ overlay ကိုယူထားတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာအပြာရောင်လေးယူထားတယ်ပြီးရင် opacity ကိုကျွန်တော် 31% ပေးတာเนาะအဲ့ဒါမှဒီလိုမျိုးမြင်ခွင့်ကိုမြင်ရမှာเนาะโอเคကျွန်တော်ဒီဇပင်နာဆိုလို့ရှိရင်ဒီဇပင်နာအစွန်လေးတွေအကုန်လုံးကျွန်တော်လိုက်ပြီးတော့ brush နဲ့ဆွဲပေးတယ်ဘာလို့လဲဆိုတော့ဒီဇပင်တက်မြင့်ခြင်းကိုကျွန်တော်ပြန်ပြီးတော့လုပ်ခြင်းလို့ပေါ့နော်โอเคဒီနားမှာဆိုအဆင်ပြေနေပြီလားပဲအဆင်ပြေတဲ့နေရာဆိုကျွန်တော်လုပ်ဖို့မလို့နော်ဒီ brush 2နဲ့โอเคဒီနားမှာဆိုလို့ရှိရင်ဒါပါဝင်ရမှာမဟုတ်နော်အဲ့တော့ကျွန်တော်ဒီ brush 2လေးနဲ့ပဲ light ပို့လိုက်တော့မယ်โอเคဒီနာဇွန်လေးတွေကျွန်တော်လည်း live ပို့မယ်โอเคဒါဆိုလို့ရှိရင်ဒီမှာအပြာရောင်ဖြစ်ရမှာเนาะဒါဆိုလို့ရှိရင်ဒီ area ဒီ transparent မဖြစ်နေတဲ့အနေထားပါเนาะအဲကြောင့်ဒီအနေထားကိုကျွန်တော် brush နဲ့ပို့လိုက်မယ်โอเคပြီးလို့ရှိရင်ဒီမှာ nugget နေရာမှာနည်းနည်းလေးပြနေတော့မှာเนาะဒါဆိုလို့ရှိရင်ဒီ select မှတ်တဲ့ area မှာ nugget မပါတဲ့အနေထားရှိတယ်เนาะအဲကြောင့်ကျွန်တော် nugget နေရာလေးကိုပြန်ပြီးတော့လုပ်ခြင်းနဲ့အဲ့ဒီခါကြာလို့ရှိရင်ကျွန်တော်တို့ဒီအောက်ဆုံးက2လေးနဲ့ brush 2လေးကိုယူမယ် brush 2လေးနဲ့ကျွန်တော်တို့ဒီမှာဒီ select မမှတ်တဲ့ area လေးကိုကျွန်တော်တို့ပြန်ပြီးတော့မှတ်လိုက်ပါပေါ့နော် okay တကယ်လို့ကျွန်တော်တို့ကဒီမှာဒီကျွန်ထွက်သွားမယ်ဆိုပါဆိုတော့ကျွန်တော် brush နဲ့ပေါ့တော့ဒါဆိုလို့ရှိရင် keyboard က order ကိုနှိပ်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့ပိတ်လိုက်လို့ရတယ် okay
Okay, di ni thama chono ni ada di awal nama tak khusi deh. Okay, di nama solution apa yang ni dia ni dia, nak jom chono keyboard ga order naik biru. Tadi ni chono press icon ni lema. Apa am hobi ni, naik pihat awam chono order naik lima. Tadi solution naik lima pihat awam. Di ni thama macam chono di ni di area ni dia live biru pihat lima mana. Okay, tadi solution chono pung di cut awal ada ni thah asimpi juga nana. Tadi chono okay naik lima mana. Tadi selection yang lain, okay. Tadi selection ni, yang ada sih masih di dalam. Jono luar tahu cut all out mana? Jom jono luar di mana? Liam mana ber cut all out mana? Jono Liam mana untuk check ke dalam mana? Tadi solution Liam mana? Guna jono selection yang tadi, apa yang yang itu jangan area ni black pihat awam mana? Awak luar ni jono check masih masih piham mana? Okay, tadi jono ya sejauh berjaya mana? Di nanti transparent pihat ni mana? Okay, okay. Pilu sih yang jono di Lalu jono subject lu nama apa lagi mac? Okay, ini subject lalu jono control J copy buat lagi mac. Biar di awak subject sudah lalu jono background lu biar pilih lagi mac, no? Awi dah solusi ni, taka background tu lalu, taka subject tu lalu apa, no? Okay, jono awak di liar liar tu mesti tercampai lagi mac. Awi tu mac. Di ni ada transparent pihon itu mana di luar aga background luar pihon mana, abby di luar background luar balu mana pihon ini sura di liar mana lugu bersalah mana ada di nakkan bersalah mana aja masih, no ada jono di liar jono pihon itu mana di liar mat tem ni boh mana jono nyabak kalau naik video, mana delete liar mat sura jono kiri lain mana, tadi liar mat pihon dua mana liar mat masih dana, tapi kalau ni tapian boleh mana dari background luar dari subject luar mana. Di ni thama jono nakkan o jono net correction ni jono tension ini lama, tension ini malu ke mana jono di nakkan masih ni dek di cima dek plus poli dek, ada ni dek ni dek tension ini lama dah pukul dek daya mana. Okay, terlalu lama ni thama solusi no simple bi, jono aku lama ni dari background sudah lama jono jual lama ni nana. Okay, di ni thama background sudah lama jono jual dek, biru sih ni jono fade. Cuma net correction itu apa? Pilih mana color effect proof warna. Okay, di net correction ni mana? Di bedroom jono tension ni muda aku jono di tone control tau apa? Tone control di pihak angkun ni jono kiri lain mana? Tadi tu sih tone control ni design ni design ni gugur lah warna. Ini mana jono di background source pihon lama pihak dua jono di mana soft tan ni jono jual lain mana? Okay, dah solusi ni di soft tan ni setting di mana pola ni bukan? Di mana petrol ni le? Oh, tan ni bukan? Di ni thama jono saturation jono malu, ada jono saturation jono zero thala ni. Okay, jangan hal ini default setting ni thala ni. Di ni thama jono okay okay lelai mana? Okay, dah solusi ni petrol ni guna lumiu, di mu anjir ciri mesti doh tetan ni petrol ni bukan? Okay, di ni thama di bawah jono yai dong, nak kan pujian ni jono yai dah dah. Tama di macam mana ada dah kah mah di awak anjir ciri jauh di ni ni dia wah wah dah bawa na jono di bedroom tayang ni macam jono lujur ni jono jai dong alam yuk apa yang tayang ni macam jono lujur ni ada yang jono di mah di guna tu ni kontrak sura asal jono jual mac jono net correction tau mac solusi liat aku ni ni tua lama na di mac tu ni kontrak sura liat aku pula bi na habi ini asal jono jual deh biar jono di mah solid kalau jono jual mac. Okay, yang ni nih, jono K yang ni tu yang yulai meh. Biar jono okay unai meh. Tadi tu sih, jono bau ni cuma solid jipi ni mau nih. Jono di nakkan ye lima ni, lain ni nih jono biar lujur nih. Jono kala lima change je nana. Ada jono jono di mana plan mu mah jono kala lu yulai meh. Okay, tadi tu sih jono bedroom mah di anjir jipi pih ni dek wah yang ni di piao tua mah bau nih. Tadi tu sih jono yai dong alu meh, tadi yang ni pih ni mau nih. Okay, di ni thama jono lu di subject tu dek luar mah balu sih jono lu bau yai di lu pih ni mana. Ada jamu jono subject sura luar aku apa zauma tharada bana. Okay jono now tersen ni nih jono di bedroom jono di yang ni jono macam jono tercah yang ni piang je nih ada jamu jono di kala free guna jono lu korang adjustment luar jono piang jui me. Kalau di luar jono jui le sura jono di kani adjustment tak korang sih di luar apa way yau sih jono nih ada jamu jono di guna kala free sura adjustment luar jono jui dah me. Biru sih jono di kani biru solid kala tak korang me. Okay, di mana jono tu engine ni, lagi pada yang ni, mana? Di tu engine yang ni jono jual ni.
โอเคพี่เอ็นจำนวนในไลน์เราใช้หนี้ไหมนะโอเคถ้าไลน์บอกเราถ้าทีนี้ถ้ามาจำนวนอแมมอยู่เลยยานะโอเคถ้าดีคุณอารมณ์อยู่แบบโซลิพี่นี่นะจำนวนว่าอย่างเปลี่ยนเลยมูเป็นลูจีเนี่ยเราจะมาจำนวนแปลมูมาตัวกาลาลูเปลี่ยนอยู่ได้ไหมดีกาลาเต็มนี้อยู่จำนวนนักเช็คเปลี่ยนกันเลยไหมถ้าดูกาลาไปกาเป้าจ้าได้ไหมจำนวนลูจีเนี่ยอย่างนี้จำนวนเปลี่ยนไปแล้วอยู่เฉยลูยามาบอกนะโอเคทีนี้ถ้ามาจำนวนโอเคถ้าเราเลยอยู่ได้ไหมนะถ้าดูโอเคในได้ไหมโอเคน้องทศนี่เนี่ยจำนวนดีโปมาจำนวนแปลไล่เลยจำนวนเนี่ยลีเทจีเนี่ยอะไรจะว่าจำนวนแก็บกูขอไหมแก็บกูขอได้ไหมโอเคแก็บมาจำนวนเนี่ยลีเล่นเต็มได้ไหมนะโอเคถ้าดูตะปงน้องแต่ยาวมาพารู้เลยจุดลียามะก็ผิวยองเพียงเลยนะโอเคทีลียามะโอ้จำนวน control i invert ยองได้ไหมปีนจำนวน gradient 2ก็อยู่ไหมปีน gradient 2มาจำนวนดีกาลามาจำนวนตะขาได้เปลี่ยนอะไรไหมเนาะผิวยองนี่เปลี่ยนอะไรไหมแต่มาผิวโซนแต่มา gradient ดูมาแล้วผิวเพี้ยนตัวอยู่เนาะเอาไปดี gradient กาลาจำนวนเช็คกันเลยไหมปีน basic เดี๋ยวตัวไหม basic เดี๋ยวมาดีเลก้า transparent เพี้ยนแต่ gradient นี่อยู่จำนวนอยู่ยาอะไรไหมเนาะจำนวนที่มากูรู้จริงเนี่ยยองตะขาได้เทตามไปส่วนดีเดี๋ยวตัวตะขาได้วิ่งมาบ่เนาะโอเคปีนจำนวนโอเคกันเลยไหมจำนวนที่มาดีเมย์ยองเพียงเนี่ยด้วยคุณน่าจะโน้กับมาเลนอะไรเอฟเฟกต์อยู่มันมีอย่างนะจะโน้ด้วยที่เลนอะไรตะกั่วอุบะจะโน้มีเงินเนี่ยเราจะมาจะโน้ที่การเนี่ยพี่รอดกรีเดียนวายนี่เนี่ยสวยไรมาบ่เนาะจะโน้ที่กรีเดียนมาที่วายนี่จะโน้ช่วยได้พี่จะโน้ดูเราสวยไรมาบ่เนาะพี่รอดมาที่เลียแม่แต่มันนี่จะโน้ช่วยได้พี่รอดคอนโทรลตีจะโน้ในไลน์มาส่วนนี้คุณน่าจะโน้กรีเดียนสวยได้วายอ่ะจีดีจะโน้เปลี่ยนเราดูยามาบ่เนาะกูรู้จริงเนี่ยนี่เท้าจะโน้เปลี่ยนพี่รอดอะจัสเราดูยามาพี่จะอันน่าเข้าไหมโอเคทีนี้ถ้ามาสูตรเลยตัวต่อเลี้ยวเส้นพีนี่วันนี้จะมาจะที่นอกขั้นเปลี่ยนนั่นแหละเส้นเลี้ยวจะน้องครูทุกคู่เพื่ออะไรไหมตอนที่การนี้สามวันนะที่ background นี้สามไหมการนี้ว่าที่อปอที่วันนะเราจะน้อง control G จะน้องครูเพื่ออะไรไหมตอนที่จะน้อง background มาเปลี่ยนกันตอนที่จะน้อง background แต่งชีเราบีจะน้องอายุนี่เทตุนบีชินนี่วันนะพี่ดูชิ้นจะน้องถ้าว่าจะน้องเชนบีจีกาลาลุยได้ไหมโอเคพี่เนี่ยจะดีมาตะขาเลยจะดีโปมาจะนอกแค่มาดีเอเจลีทุกคู่จะเทไลน์มาเนาะโอเคแล้วจะดีกันนะเชนบีจีกาลาสุดากรุ๊ปเลี้ยวจะเปลี่ยนพื้นไลน์ไหมจะเอเจเทมาดีดีบัตโรมาเทมาดีลุยเอ็นเอามาเทมาพี่ได้ด้วยจะดีแคปดีลุยเอากาแคปสุดาดีซับเจย์บ่เนาะดีซับเจย์เอากาแคปสุดาหล่อจะยูได้ไลน์ไหมจังดีปองเนี่ย background มาจังดีตีเยอะเยี่ยลีป่าได้ปงสามิวลีบ่เนาะอันนี้มิวลีจังแผ่นดีไหมอะไรจังมันจังดีตีเยอะเยี่ยลีตะคุตะชามะอะไรจังดีอินเทอร์เน็ตเบราว์เซอร์มาจังฟรีเพจสุดแล้วเว็บไซต์มาจังชามะตัว Google มาจังฟรีเพจเลยย้ายไปเนาะโอเคถ้าสมมุติเนี่ยมา freepage.com เนาะอะไรจังคลิกไล่มั้ยဒီ free build com မှာကျွန်တော်လိုချင်တာက schedule တွေပေါ့နော်အဲ့ကြောင့်ကျွန်တော်ဒီမှာကျွန်တော် schedule လို့ရိုက်ရှာလိုက်မယ်နော် okay ဒါဆိုလို့ရှိရင်ဒီမှာ tip pin အရေးလေးတွေရလာပြီပေါ့နော်ခုမှကိုကြိုင်းနှင်းတက်တဲ့ပုံလေးတစ်ပုံ download ဆွဲလိုက်ပေါ့နော် okay အစမ်းအနေနဲ့ကျွန်တော်ဒီတရွက်အရေးပုံစံလေးပဲကျွန်တော်ထည့်လိုက်တော့မယ်နော်အဲ့ကြောင့်ကျွန်တော်ဒီကောင်ကိုကျွန်တော် download ဆွဲလိုက်မယ်ဒီမှာ download appian starting download ပေါ့နော်အခုဆိုရင်ကျွန်တော်ဒီပုံက158မှတ်တော့မှာနော်ဟုတ်ပြီကျွန်တော်ဒီကောင်လေးကျွန်တော် minimize ချက်လောက်ထားလိုက်မယ်အဲကျွန်တော်အဲ့လောက်ထိဒေါင်းမှုမလို့ကျွန်တော်လိုချင်တာသူ့ရဲ့အရေးလေးပဲနော်အဲကြောင့်ဒီပုံမှာမှကျွန်တော် right click နှိပ်ပြီးတော့ကျွန်တော် save image as နဲ့ကျွန်တော်တင်လိုက်တော့မယ် okay right click download okay ဒီပုံလေးပဲကျွန်တော်အစမ်းထည့်လိုက်တော့မှာနော်ဟုတ်ပြီကျွန်တော်ဒီမှာခုနကကျွန်တော်ဒီ cap ဆိုတဲ့ layer ကိုကျွန်တော်အပြီးယူထားတာနော်ကျွန်တော်ဒီမှာ layer ကိုအပီးရွေးထားတာပို့ပြီးတော့ကောင်းတယ်ဘာလို့လဲဆိုတော့ကျွန်တော်ကဒီ cap layer ရဲ့အပေါ်မှာကျွန်တော်အခုထည့်မဲ့ shadow layer ရှိနေတာเนาะအဲ့ဒါကြောင့်မကျွန်တော် cap layer ကိုအပီးရွေးခဲ့တယ်ပြီးတော့မှကျွန်တော်ခုနက shadow ပုံရိပ်လေးကိုကျွန်တော်ဒီထဲကျွန်တော်ဆွဲထည့်လိုက်မယ်ဆိုလို့ရှိရင် cap layer ရဲ့အပေါ်မှာခုန shadow ရိပ်ဝင်လာမှာပေါ့เนาะ okay ပြီးတော့မှဒါလေးကိုကျွန်တော်ကြီးလိုက်မယ် okay move to ရွေးမယ်ကျွန်တော်ဒီမှာနည်းလေးလိုက်ရွေးလိုက်မယ်เนาะโอเคဒီနေသားမှာကျွန်တော်တို့ကဒီ blend mode ကိုတောင်းရမယ်ကျွန်တော်ဒီနေသားမှာဆိုလို့ရှိရင်အဖြူရောင်တွေကိုမလိုချင်ဘူး shadow တွေကိုပဲလိုချင်တာเนาะအဲဒါကြောင့်ကျွန်တော် blend mode ကိုတောင်းမယ် blend mode မှာကျွန်တော်တို့အဖြူရောင်တွေကို
ဖယ်ထုတ်ခြင်းလဲဆိုလို့ရှိရင်ကျွန်တော်ဒီ multiply တက်ကန်အုပ်စုကျွန်တော်ရွေးချယ်ပေးရမှာနော်ဆိုရင်ဒီတက်ကန်အုပ်စုကိုကျွန်တော်ရွေးချယ်ပေးရမှာဒီမှာတက်ကန်နဲ့အဆင်ပြေပြေမပြေ multiply နဲ့ပြေမယ်ဒါမှမဟုတ်ရင် color band ဒါမှမဟုတ်လို့ရှိရင် linear band ဒါမှမဟုတ်လို့ရှိရင် color တက် color ပေါ့နော်ဒီတွေကဒါဒီတက်ကန်အုပ်စုတွေကတစ်ခုခုကိုကျွန်တော်တို့ရွေးချယ်ပေးရမှာပေါ့နော်ဟုတ်ပြီဒီနေသားမှာကျွန်တော်ဒီ color band လောက်ကျွန်တော်ကြိုက်တယ်ဟိုအယောင်ပါဝင်မှုလည်းရှိတာပေါ့နော်အဲကြောင့်ကျွန်တော် color band လောက်ကျွန်တော်ရွေးလိုက်မယ်ဒီမှာအစင်းချောင်းဖြစ်နေတာကဒီပုံရိုက်ဒီအဖြူအစင်းမဟုတ်နေလို့ပေါ့နော်ကျွန်တော် normal လေးပြန်ထားကြည့်မယ်ဒီနားလေးတွေ gray ဝင်နေလို့သူဒီဒီနားလေးမှာအစင်းချောင်းလေးဖြစ်သွားတာပေါ့နော်အဲကြောင့်အဖြူစစ်စစ်ဖြစ်မှာဆိုလို့ရှိရင် blend မှုရဲ့တဘောတရားရအဲ့ဒီနေရာလေးတွေကပျောက်ဆုံးသွားရမှာပေါ့နော် okay ကျွန်တော် color band ကိုမရွေးလိုက်တော့မယ်ပြီးရင်ကျွန်တော်ဒီ shadow layer ကိုကျွန်တော်ရွေးထားမယ်ကျွန်တော် keyboard ကနေပြီးတော့ control a ကိုနှိပ်လိုက်မယ်ဒါဆိုရင် level ပေါက်ကျလာမှာနော်ဒီမှာအစင်းချောင်းပေါ်နေတာကအမဲရောင်အနေငယ်ပါဝင်နေလို့ပေါ့နော်အဖြူစစ်စစ်မဟုတ်လို့ပေါ့နော်အဲဒါကြောင့်ကျွန်တော်အလင်းလေးနည်းနည်းထည့်ပေးလိုက်မယ်ဆိုရင်ဒီနေရာလေးပျောက်သွားမှာပေါ့နော် okay ပြီးတော့မှကျွန်တော် data လေးကို control t adjust ကျွန်တော်အနေငယ်လိုက်ပြီးတော့ချိန်ညှိလို့ရမှာပေါ့နော်ကျွန်တော်တို့ဒီ blend မှုမှဆိုလို့ရှိရင်ဒီအဖြူလေးတွေကိုပျောက်ဆုံးခြင်းတဲ့အခါမှာကျွန်တော်တို့ဒီတက်ကန်အုပ်စုကိုကျွန်တော်တို့တုံးတယ်ကျွန်တော်တို့အမဲတွေကိုဖျောက်ကျင်တဲ့အခါမှာကျွန်တော်ဒီ light and အုပ်စုကိုတုံးတာပေါ့နော် okay ဒါဆိုလို့ရှိရင်ဒီပုံကိုကျွန်တော် before and after ပြန်ကြည့်ကြည့်မယ်ကျွန်တော်အောက်ဆုံးကအလှော်ကို keyboard က order key ကိုကျွန်တော်နှိပ်တာပြီးတော့ဒီ i icon လေးကိုတစ်ချက်ပြန် click မယ်ဆိုလို့ရှိရင် channel layer တွေအကုန်လုံးမျက်စိမှိတ်တာပြီးတော့ဒီ layer တစ်ခုလည်းကိုပြပေးမှာပေါ့နော် okay ကျွန်တော် order ဖိပြီးတော့နောက်တစ်ချက်ပြန် click လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ငကူပုံစံအတိုင်းပြန်ဖြစ်သွားမှာပေါ့နော် okay ဒါဆိုလို့ရှိရင်ဒါဒီ before ဒါဒီ after ပေါ့နော်ဒီနေသားမှာမှကျွန်တော်နောက်ဆုံးအနေနဲ့ကျွန်တော် color ချိန်ကြီးချက်လေးတစ်ခုထည့်ခြင်းတယ်ဒီမှာကျွန်တော် color grade soft light ဆိုတဲ့ action လေးကိုကျွန်တော် click လိုက်မယ်ဒါဆိုကျွန်တော်ပုံလေးခုနလေးမျိုးအဝါမဟုတ်တော့နည်းနည်း soft light back လေးပြောင်းသွားမှာပေါ့နော်ပြီးတော့မှကျွန်တော်ဒီမှာ opacity ကိုအနည်းငယ်ပြင်ပြီးတော့ short ချလို့ရတယ် okay ဒီလောက်လေးပေါ့ okay ကျွန်တော်ဒီပုံရဲ့အနောက်မှာစာလေးတစ်ခုထည့်ကြည့်မှာပေါ့နော်ကျွန်တော်ကအကျဉ်းတစ်ခုရှိတယ်ကျွန်တော်ရိုက်တဲ့ပုံတော်တော်များများမှာအမျိုးစာလေးတွေပါတာပေါ့နော်ကျွန်တော်ကအမျိုးစာလေးပါတာကိုကျွန်တော်ပို့ပြီးတော့တဘောကြရတယ်အဲကြောင့်ဒီပုံမှာကျွန်တော်စာလေးတစ်ခုထည့်ခြင်းတယ်အဲကြောင့် test 2ကိုယူလိုက်မယ်ဒီမှာကျွန်တော်ကျွန်တော် test 2ကိုကျွန်တော် click မနှိပ်ခင်မှာကျွန်တော်ကလူရဲ့ဒီလူနဲ့ background ကြားမှာကျွန်တော်စာလုံးလေးတစ်လုံးထည့်ခြင်းတာနော်အဲဒါကြောင့်ကျွန်တော်ဒီခုနက shadow အလွှာကိုကျွန်တော်ယူထားလိုက်မယ်ဒါဆိုကျွန်တော်ဒီကနေ cursor ကိုကျွန်တော် click ချတာနဲ့ဒီ shadow အပေါ်မှာအလွှာတက်တစ်ခုဖြစ်သွားမှာပေါ့နော် test layer ဆိုပြီးတော့အလွှာတက်တစ်ခုဖြစ်နေမှာပေါ့နော် okay ကျွန်တော်ဒီနေသားမှာကာဆာကိုကလစ်မယ်ပြီးရင်ဒီနောက်ကျွန်တော်စာလေးတစ်ခုရလိုက်ပါနော် okay ကျွန်တော်စာလုံးကြီးပဲလို့ခြင်းတယ် okay ပြီးလို့ရှိရင်ကျွန်တော် test 2ကိုပဲယူထားတယ်ကျွန်တော်ဒီစာလုံးကိုကျွန်တော်အမဲရောင်လေးတုံးခြင်းတယ်အဲဒါကြောင့်ကျွန်တော်ဒီ test 2ကိုယူထားပြီးဖို့လိုတာနော်ကျွန်တော်ဒီမှာ color ဘောက်ကိုကျွန်တော် click လိုက်ပြီးတော့ကျွန်တော်အမဲရောင်လေးယူလိုက်မယ် okay control t ကျွန်တော်အကြည့်လေးလောက်မယ်ဒါဆိုလို့ရှိရင်လူရဲ့အနောက် background ရဲ့လူနဲ့ background ရဲ့ကြားအောင်စာရောက်သွားမှာပေါ့နော် okay ပြီးမှကျွန်တော် opacity ကိုကျွန်တော်နည်းနည်းလေး light short လိုက်မယ်okay ဒါဆိုလို့ရှိရင်ကျွန်တော်တို့လောက်တာတဲ့အဆင့်တွေကိုပြန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ကင်မရာ raw မှာအရင်ချိန်ညှိတယ်ပြီးလို့ရှိရင်ကျွန်တော် liquify ထည့်တာပေါ့နော် liquify ထည့်တယ်ပြီးရင်ဒီ background လေးကိုကျွန်တော်တန့်ရှင်းရေးလုပ်တယ်ပြီးရင်ကျွန်တော်နောက်တစ်ဆင့်နေတော့ကျွန်တော် wet chain တွေကိုကျွန်တော်တန့်ရှင်းရေးလုပ်တယ် wet chain တွေကျွန်တော်ဖြောင်းမယ်ပြီးရင်ကျွန်တော် frequency separation ထည့်မယ်ဒီအပြည့်ပုံဖြစ်တဲ့အတွက်ကျွန်တော် frequency separation ထည့်တဲ့အခါမှာကျွန်တော်အနည်းငယ်လောက်ပဲကျွန်တော်ထည့်တာပေါ့နော်ပြီးလို့ရှိရင် dot shampoo ကိုကျွန်တော်ပပလေးပြန်ထည့်တာတယ်ပြီးရင်ကျွန်တော် skin tone color ဆိုတဲ့ action နဲ့ပဲကျွန်တော်ဒီ skin tone color လေးကိုပြန်ပြီးတော့ adjust လုပ်တယ်ပြီးရင်ကျွန်တော်ဒီမှာ eye ကိုကျွန်တော် retouch လုပ်တယ်ပြီးရင်ကျွန်တော်နောက်ခံကိုကျွန်တော် color တွေ change နဲ့ပြီးရင်နောက်ခံကိုချောမှုအောင်လုပ်လိုက်တာပေါ့နော်ပြီးရင်ဒီမှာကျွန်တော်နောက်ဆုံးအဆင့်အနေနဲ့ကျွန်တော် color grade soft light ဆိုတဲ့ action ဒီမှာ color grade soft light ဆိုတဲ့ action တစ်ခုကိုကျွန်တော်ပြန်ထည့်လိုက်တာပေါ့နော် okay ဒါဆိုရင်ဒါတွေ before ဒါတွေ after ပေါ့နော်okay ကျွန်တော်တို့ဒီမှာပြန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ frequency separation ကိုလည်းကျွန်တော်တို့ action တုံးလာတယ်
di dotion band le chano action tong la de skin tong color le chano action tong la de di eye ko le chano action tong la de no naw song asin color great soft light le chano action tong la de di ma chain background color ni ya ma chano lo menu le lou la da ba no di chain background color ni ya ma le chano action tong lo chano chain hi lo ya de hobi chano di action tong lo chano background bian chain hi bya ma no di ma chano di naw khan pyaung ne action ko chano tong naw ma so lo shin a po song a hlwa ko yui da bi bu lo de di edit phit ni de a po song a hlwa ko yui da bi ya me pi ma di ma chano lo chain pg color so bu lo shi de no di action lo chano click lai me okay da so lo shin chano lo di slant and matte de ko chano ta ka le tan yauk twa ma no di ni tha ma chano lo slant and matte ma chano lo pyan bi lo adjust chain hi bi ya me di myo chain hi de ne ya ma chano di a le ga tu na chano di po ne de ne ya lo an ne de ne ya le de ko lai bi lo refresh pyan lou ma ba na okay di na ma so lo shi yin transparent phi ya me okay di na ma so lo myo transparent phi ya me di ma cut out pyan chano lo ti cha le lo pyan lou bi bo lo da ba na da bon na da bon wa ma tu so lo action ne ya ma di ne ya lo chano manual le the da da ba na di na kan ne ya ma select ma phit ne yo na a la cha ma chano di out ga brush 2 ko yu lai me ဒီနားလေးကျွန်တော်ပြန်ပြီးတော့ဖြည့်ပြလိုက်မယ်။โอเคဒါဆိုရှင်ကျွန်တော်ဆက်လက်ရှင်းကိုကျွန်တော်တို့စိတ်ကြိုက်မှတ်ပြီးပြီဆိုလို့ရှင်ကျွန်တော်တို့โอเคကိုကလစ်လိုက်မယ်။ဒါဆိုဒီမှာကာလာပီကာဘောက်လေးကြာလာမယ်။ဒါကဒါဒီအဆင့်ကပါလဲဆိုတော့ကျွန်တော်ဒီမှာအညစ်အကြေးလေးတွေဖြောက်တဲ့အဆင့်ပေါ့နော်။ဟုတ်ပြီဒီအဆင့်မှာကာလာပီကာဘောက်ကြာလာတဲ့အခါမှာကျွန်တော်တို့ background ရဲ့ကာလာကိုတ
ဒီ transform control နဲ့ကြာလာမယ်ဒီအနေထားမှာကျွန်တော်တို့လိုချင်တဲ့အနေထားလေးကိုကျွန်တော် transform လုပ်ပေးရမှာပေါ့နော်ဒါ path line ကိုချိန်နေတာနော်ဒီ path line ကိုကိုလိုတဲ့အနေထား transform ချိန်ပေးမယ်ပြီးရင်ကျွန်တော်ဒီ keyboard က enter ကိုခေါ်လိုက်မယ် net correction ဘောက် ကြာလာပြီ ကျွန်တော်တို့ ဘာမှမလုပ်သေးဘူး net correction ဘောက် ကြာလာတာနဲ့ ကျွန်တော်တို့ ok ယူတာ တန် နှိပ်ပေးလိုက်တော့နော် okay ဒါ နောက်တစ်စင်းနေနဲ့က ကျွန်တော်တို့ ပြောင်းချင်တဲ့ background color ကို ကျွန်တော်တို့ ရွေးချယ်ပေးဖို့လိုတယ် ထောက်ပြီး ကျွန်တော်ခုန ဒီ အစိမ်းလေးနော် okay ဒီအနေထားလာပါနော် okay ကျွန်တော် click လာမယ် ပြီးရင်ဒီမှာ command ဘောက် လေးတစ်ခု ကြာလာမယ်နော် ဒီ command ဘောက် ကြာလာတဲ့အခါမှာ ကျွန်တော်တို့ continue ယူတာ နှိပ်ပေးလိုက်တော့နော် continue နှိပ်လိုက်မယ် ဒါဆိုရင်ကျွန်တော်တို့ background ပြောင်းပြီးတာအနေထားကိုရမှာပေါ့နော်ဟို action 3 ချင်းအပြည့်ဒီအဆင့်တွေကိုမှတ်တာဘို့မလို့ပေါ့နော်ကျွန်တော်တို့တဘောတရားလေးတွေတော့နားလည်တာဘို့လို့တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ပြန်လည်ပြီးတော့ပြင်ဆင်တင်ပြင်ဆင်ရမှာမဟုတ်လို့ပေါ့နော်တကယ်လို့ကျွန်တော်ကဒီ background ရဲ့ color ကိုဒီအရောင်လေးကိုကျွန်တော်တို့မကြိုက်ဘူးဆိုလို့ရှိရင်ဒီဒီမှာ chain bg color ဆိုတဲ့နေရာမှာနှစ်ခုရှိတယ်နော်ကျွန်တော်ခုနဖွဲ့စည်းပုံပြန်ပြီးတော့ကြည့်မယ်ဆိုရင်ကျွန်တော်တို့ဒါလေးကျွန်တော် net နဲ့ ကျွန်တော်တို့ချောမွတ်တာတဲ့ background ပေါ့နော်နောက်တစ်ခုကဒါ main color ဆိုတာကကျွန်တော်တို့ petrol ရဲ့ color အမှန်ကိုကျွန်တော်တို့ color ပြန်ယူလာတာဒီအညစ်ကြေးမှာအဝါတွေပါတွေပါနေအောင်ကျွန်တော်တို့ပြန်ပြီးတော့တန့်စင်လာတာဒါက chain background color ဆိုတာကျွန်တော်တို့ပြောင်းလဲခြင်းတဲ့ color ကိုကျွန်တော်တို့တည်ဆောက်တာဒါက path line ပေါ့နော်တကယ်လို့ကို path line မလိုအပ်ဘူးထင်ရင်ဒီမှာပိတ်တာလို့ရတယ်ပြီးလို့ရှိရင် opacity လည်းကျွန်တော်တို့ short တာလို့ရတာပေါ့နော် okay တကယ်လို့ကိုကဒီနောက်ခံအရာကိုမကြိုက်ဘူးဆိုလို့ရှိရင်ဒီ chain background color ဆိုတဲ့ဒီ thumbnail မှာကျွန်တော်နှစ် ချက် click လိုက်မယ် color thumbnail မှာကျွန်တော်နှစ် ချက် click လိုက်မယ်ဆိုလို့ရှိရင်ဒီမှာ color picker ဘောက်လေး ပြန်ကြလာမယ် ဒီအနေထားမှာကိုလိုချင်တဲ့ color လေးကိုပြန်ပြီးတော့ရွေးချယ်လိုက်ပြီးလို့ရတာပေါ့နော် okay နောက်မှကျွန်တော်တို့က shadow တွေပါတွေပါထပ်ထည့်ခြင်းနေတယ်ဆိုလို့ရှိရင်အဲဒီလူရဲ့အောက်ဒီ backlight ရဲ့အပေါ်နော်ဒီအဲ့ဒီဂျာထဲမှာ shadow အလွှာကရှိရမှာပေါ့နော်အဲ့ဒါကြောင့်ကျွန်တော်က backlight အလွှာကိုကျွန်တော်ရွေးလာမယ် ပြီးရင်ခုနက shadow ခုနက shadow ပုံလေးပြပြန်ယူမှာနော် okay ဒါလေးကျွန်တော်ထည့်လိုက်မယ် ဒါဆိုလို့ရှိရင်ကျွန်တော်ခုန backlight ရွေးချယ်တာဖြစ်တဲ့အတွက်ဒီ backlight ရဲ့အပေါ်ကိုဒါတန်းရောက်လာတယ်နော် ဒါဆိုရင် control t အကြည့်တေးကျွန်တော်လုပ်မယ် okay ပြီးရင်ဒါကိုကျွန်တော်အဖြူတွေကိုဖြောက်ချင်တာဖြစ်တဲ့အတွက်ကျွန်တော်ဒီကနေဒီ deck and out suit တွေကတစ်ခုခုကျွန်တော်ရွေးချယ်ပေးလိုက်မှာနော်ဒီမှာ color band ဒီအနေထားမှာဆိုရင် color band နဲ့ ကန်ညီမှုရှိတဲ့အကြောင်းကိုကျွန်တော် color band ကိုယူလိုက်မယ်ဒီနားမှာအစင်းရောင်လေးဖြစ်နေတာကအဖြူအစစ်မဟုတ်နေလို့ပေါ့နော်အမဲရောင်လေးတွေရောနှောနေလို့အဲ့ဒါကြောင့်ကျွန်တော် level နဲ့ control a level ကိုနှိပ်ပြီးတော့ကျွန်တော်အလင်းလေးတွေနည်းနည်းလေးပြန်ပြီးတော့ထည့်ပေးလိုက်မယ် okay ဒါဆိုလို့ရှိရင်ဒီအောက်ကအစင်းရောင်လေးပျောက်သွားမှာပေါ့နော်ဒါဆိုရင် okay ကိုကျွန်တော် click လိုက်လိုက်မယ်
โอเคอารมณ์แบบไม่ใช่นะชิลๆเองจันโอ้แม่ใส่ผ้ามาเปลี่ยนมีดาลุยาวะเนี่ยจันโอ้น็อตแท้ติงงานซาลิมาเปลี่ยนทรงจาระบ่เนาะ